ANS မန်ဝဲရဆိုရင်အမျိုးသားဝင်အများကိုတမကအိုးထုတ်များကိုလည်း ANS မန်ဝဲမှာဝယ်ယူရရှိနိုင်ပါတယ်ခင်ဗျာ။ဒါကြောင့်မို့ကျော်တော်ဝင်းနဲ့နင်လားငါလားရှင်ပင်ထိုးတတ်မယ်။အပြာတော့ငါရှူခလိန်မင်းရေမောပါမယ်ဆိုတဲ့ရှူခလိန်မင်းဖြစ်ပါတယ်ခင်ဗျာ။လိုက်ပါလားတဲ့ဝေရောအတော်မောဖြစ်ပါတယ်ခင်ဗျာရှစ်ရှစ်ထိုးမယ်လားမြောက်လို့ခင်းခွေပဲကျိုးရေကောက်ထောက်ကြရတယ်မလို့တိပိတာတော့ပြန်လေတဲ့ခါကနားကောင်မှသိမယ်ပေါ့ခင်ဗျာလဝေစီပြေစီကန်းကတော့နှစ်ဦးစလုံးကကျွန်တော်အထူးတက်လေတင်ပြစရာမလိုအောင်ခင်ဗျာစီနဲ့ကန်းနဲ့ရှင်းပြန်ထိုးသဖို့ရဲ့အဓိကဖြစ်ပါတယ်ကဲဒါကြောင့်မို့ပရမချီထွက်မယ်နော်ကဲမယ်တွက်မယ်ဟုတ်ပရမချီထောက်ကြပါခင်ဗျာနောက်ကြည့်ထောက်ကြဖို့မလိုခင်ဗျာThank you.
ကျွန်တော်တို့ဒုတိယအထိပြေဆုံးသွားပါပြီခင်ဗျာကဲကျွာသားဆရာကြီးရဲ့တို့ထွက်လေးပါခင်ဗျာ ဒီကမြောင်းဝိုင်းလေးနဲ့တောင်လေးနဲ့တန်ကျောင်းလေးနဲ့ကိုမြောင်းလေးနဲ့ဟုတ်ပြီလေလွတ်ပဲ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 ဟုတ်ဟာရေးစေကျော်ဝင်းကတော့တွေ့ရပါခင်ဗျာအရင်ပြင်းနေလိုက်ပါလားတဲ့လူကလေးမိနဲ့အတဲရအညာကလိုက်ပါလားတဲ့အညာရောလေးတော်တော်ဝင်းလို့ရဲ့ Thank you.
လေးကြီးပြောလို့မင်းနော်သမီးဟုတ်ဟာလေးကြီးတော့ပါခင်ဗျာတို့ကလေးပင်းနဲ့ကြောတော်ဝဲပါခင်ဗျာဟာဘယ်ရလာဝဲဘန်းတူတွေပေါ့ခင်ဗျာအညာတွေ့ဖတ်ခဲ့တယ်ခင်ဗျာဟုတ်တယ်ဟုတ်တယ်မိုက်ကဲဟုတ်ခင်ဗျာဟိုတော့တော့တွေ့ပြီခင်ဗျာအလူချင်းသိရေဆိုင်တွေ့တယ်ခင်ဗျာဟိုတော့အကုန်ပြန်နေတယ်ခင်ဗျာဟိုတော့တော့အာရောက်ကြလားလေးကြီးတော့ပါခင်ဗျာနေတာလေဟိုတယ်လေညာထားမယ်ဟုတ်နေပြီHey!
နောက်ဆုံးဆိုင်ဖြစ်ပါတယ် ANS 5မှာကျွန်တော်တို့ကျင်းပတဲ့လက်ဝဲပြင်ဝဲဖြစ်ပါတယ်ဒီအားလုံးပဲပါဗျာနောက်ဆုံးတို့ကဲနှုတ်လို့ပြည်ပြကျော်တော်ဝင်နေရာယူပဲနေရာယူပါခင်ဗျာကျူကလေးမင်းကျွန်တော်တို့ကျော်တော်ဝင်ကျော်တော်ဝင်နဲ့ကျူကလေးမင်းတို့ဟာ၃မိနစ်လုံး၄မိနစ်နာ၅ကြီးထိုးသပြင်နေလေဟောရရန်ကြားပြန်အတော်ပြန်ပြင်းရင်ဆိုင်ပြင်ပြိုင်ထိုးသတော်လေဒီမောင်တို့အပြင်အချုံးနိုင်ပေါ်မထိုးနိုင်ပါဘူးခင်ဗျာအချုံးနိုင်မော်တဲ့ဒီမောင်တွေဟာပူးတွဲသေးတက်မလိုက်ပါလေခင်ဗျာလက်ခုပ်ဩပါလေမြောက်စားတော်မူကြပါခင်ဗျာကဲဒီနေ့ပွဲတော်နောက်ဆုံးဆိုင်နောက်ဆုံးပွဲဖြစ်ပါလေကဲဒီမောင်နှုတ်တဲ့ဘေးကင်းတော်ပြီမဟုတ်လေးကင်းသာနေတဲ့ရွာသားမြောက်စားမအောင်မြောက်စားတော်မအောင်ခင်ဗျာ